ဲ့တော့နောက်တစ်ချက်ကျွန်တော်တို့ဒီနေ့ဗီဒီယိုထဲမှာကြည့်ရတယ်စိတ်မကောင်းတာပေါ့နော်ဟို2012လက်ဘရောင်းလောက်ကိစ္စဒီဇင်ဘာမှာဆန္ဒပြခဲ့တဲ့ဥဆောင်ခဲ့တဲ့လူ6ဦးကိုတို့ထောင်ချလိုက်တယ်တရားရုံးနဲ့တရားရုံးမှာအဲ့မှာကျွန်တော်တို့ကျောင်းသားတွေကကိုဒီငင်းလင်းတွေးခဲ့တယ်ကိုစိုးမိုးထွန်းတွေးခဲ့တယ်ကျွန်တော်ရန်ကုန်ရောက်တုန်းကအဲကိုညိုထွန်းနဲ့ကိုစိုးမိုးထွန်းနဲ့ကျွန်တော်တို့ကျွန်တော်စကားတွေးဆုံခဲ့ရတယ်ပေါ့နော်ဆိုတော့ဒါတို့နေရဗီဒီယိုထဲမှာလက်ထိတ်တန်းတန်းနဲ့ဝင်သွားတာတွေးရတော့စိတ်မကောင်းအဲ့တော့ပုံမှန်78ကြီးနဲ့လက်ဘရောင်းတောင်ကိစ္စလူတွေကိုဖြိုခွဲနေတယ်ဘူးခါကျောင်းသားကောင်းဆောင်နေလှူရှားတဲ့နိုင်ငံရေးအကျဉ်းသားတွေထောင်ထပ်ချပြန်မယ်ဆိုတော့ဒါဒီဟာကြီးကအလားလာကြီးမကောင်းဘူးเนาะအဲ့တော့အဲ့ဒီကိစ္စကိုကိုကိုခင်ဗျာဘယ်လိုသုံးသပ်လဲဗျာကျွန်တော်တော့အဲ့ဒီဟာကြီးတော့စိတ်မကောင်းဘူးအဓိကကသူတို့လက်ရှိလုပ်နေတဲ့ဒီအစိုးရရဲ့အုပ်ချုပ်ရေးစနစ်ကိုပြန်ကြည့်ရမယ်အုပ်ချုပ်စနစ်ကဘာလဲဆိုတော့ဟာမြို့နယ်အုပ်ချုပ်မှုတွေဒါ Facebook ကအရာဆိုင်သူတို့ကရွက်ောက်ပွဲလာတာမဟုတ်ဘူးဗျာဣဒိုင်းဝန်ကြီးဌာနလာတာဒီလူတွေကမြို့နယ်တစ်ခုမှာသူတို့ရဲ့လုပ်ပိုင်ခွင့်ရှိတယ်အဲ့တော့သူတို့ဆန္ဒပြလိုက်လို့ဆန္ဒပြခြင်းဘာပြောမြို့နယ်အုပ်ချုပ်ရေးသွားပြီးတော့အမိသာတောင်းရတယ်အဲ့မြို့လို့အုပ်ချုပ်ကသူမပေးခြင်းမှုဆိုရင်ဘာအကြောင်းရှာမှမပေးဘဲနဲ့အပေးဘူးလို့ပြောလိုက်တယ်ပြလိုက်တာအဖြစ်ဖြစ်သွားတယ်အမအဲ့လိုမဟုတ်ဘူးတကယ်တိပုစိနိုင်ငံမှာဆိုရင်ဆန္ဒပြခွင့်တောင်းရင်ပေးဖို့ပေးရတယ်နေရာသတ်မှတ်ပေးတယ်ဘယ်နေရာပြအခုအဲ့လိုမဟုတ်ဘူးမြန်မာပြည်မှာကဒီမျိုးစုံနဲ့သူတို့ကဟိုဆန္ဒပြလို့မပြနိုင်အောင်သူတို့လုပ်ထားတယ်အဲ့တော့ကဘာပြလို့ရမှာဆိုတော့ဒီမြို့နယ်အုပ်ချုပ်မှုတို့ပြန်ပြီးတော့လူထုကနေလက်နာမှုတွေအရေးယူနိုင်တဲ့ဘဲချုပ်နိုင်တဲ့ဥပဒေတစ်ခုမရေးဆွဲပြလို့မရအောင်အခုကဘာဖြစ်လို့အောက်ရှေ့မှာရှိတဲ့ဗီဒီယိုကရန်ဒီယာတွေကပြည့်ရပြောင်းလဲရမလိုချင်တဲ့လူတွေကဒီပုံမှန်78ကိုသူတို့ကအသုံးချနေတယ်ရှင်းပြောမှာဆိုတာ power abuse လုပ်နေတာဒီကိစ္စတော့အများကြီးကျွန်တော်လောက်ရမယ်အဲ့လိုလောက်တဲ့ခါကျတော့ကျွန်တော်တို့ခဏပြောသလိုပေါ့ဒီလူငယ်လေးတွေကနေပြီးတော့တာမန်ဟိုပါပေါ့နိုင်ငံရေးအမှုလေးနဲ့သူတို့တိုင်ချင်းချင်းခတ်တဲ့ဒီလောက်တာဆိုတာတော်တော်လေးကိုရုပ်ဆိုးတဲ့ပြည်ုံပြောင်းလာရေးလို့ပြောရမယ်။နောက်ကဘာကြီးရတာပုံမှန်ကြီးပြောင်းလဲနေပြီ။အချို့လည်းအကောင်းမြတ်တဲ့လူကပြောင်းလဲတာကြီးပြောနေစမှာ။ဒီတကယ်ဒီဓာတ်ပုံနဲ့မြန်မာထည့်တယ်မြင်ကြလား။သူတို့ပြည်ုံပြောင်းလဲတကယ်ဟုတ်ရဲ့လား။ဘလို့လို့ယုံရမှာလဲဒီဟာတွေက။အောက်ရှေ့ရှိမှာပြည်ုံကရန်နေရတယ်။ဒီပြည်တွေကလာတဲ့ဒီမြို့နယ်အုပ်ချုပ်မှုတို့တိုင်းအုပ်ချုပ်မှုတွေကဘာကောင်းနေလဲ။လောက်ချန်လုံနေတာ။ဒီလူတွေမပြောင်းမနဲ့နိုင်ငံဘလို့ပြောင်းလဲမလဲ။အပေါ်ရမှာဦးသိန်းစိန်နဲ့တမောဆက်စီစင်ပြေအောင်လုပ်နေတယ်ပြည်ရင်ပြောင်းလဲပြောမစမ်းဒါလူတို့ကိုဝိုင်းညာနေတာကျွန်တော်တိုက်ခံနေကစားဝိုင်းညာနေတာဟုတ်ကဲ့ကျွန်တော်တိုက်ခံပြစ်လုတ်ချင်တယ်ကျွန်တော်တိုက်ခံမဲ့ကအစိုးရညာတာအကြောင်းမဟုတ်ဘူးသူကညာမဲ့လူပဲတက်တလုံးညာခက်တာကကိုယ်တိုက်ခံနေညာတော့ကျွန်တော်လုံးဝလက်မခံချင်ဘူးထပ်ပုံနေပါဗျာလက်ထည်တွေဘယ်လိုချီချင်းမှခတ်ထားတယ်တန်ချီချင်းမှခတ်ထားတယ်ဒီလူရဲ့ရာဇဝတ်သားတွေမဟုတ်ဘူးမတရားလူတက်လာတဲ့ရာဇဝတ်သားတွေမဟုတ်ဘူးမတရားဖြိုခွေးခံလို့ဟာမီးလောင်ပုံနဲ့မတရားဖြိုခွေးခံလို့ရဟန်းတန်ခါတွေအဲ့ပြည်သူတွေထိခိုက်တာကိုစန္ဒပြတဲ့လူတွေနော်အဲ့လူတွေကိုသူတို့ကတန်ချေချင်းနဲ့လက်ထိနဲ့ခတ်တာတော်ရုပ်ဆိုးတာဗျာမျက်စိုးရတာကျွန်တော်တို့ဒါကြီးကစားတော်တော်ဆိတ်ဆိုးတယ်အဲ့တစ်ချက်ထောက်ပြစင်တာခုနကကိုဟိုးတာပေါ့ဗျာဒီပြည်ပင်ပြောင်းလဲရေတမရဦးသိန်းစင်အခုနိုင်ငံတကာကပြောနေကြတယ်ဟလာဦးသိန်းစင်ရဲ့နိုင်ငံရေးပြည်ပင်ပြောင်းလဲမှုပြောင်းလဲရေလုပ်နေပါတယ်လို့ပြောတယ်ဟလာပြန်ပြီးတော့အပြစ်ခက်ရဲ့စေလုပ်နေစေပဲငင်းငိုင်းလုပ်နေစေပဲဟလာစီဝိုင်းအတွင်ကူပြောင်းရေးလုံနေသေးပဲအကောင်တော့လုံနေသေးပဲအခုဖွဲ့စည်းပုံအခြေခံဥပဒေပြပြရေးလုံနေသေးပဲဘာမှပြီးတာတခုမှမရှိဘူးဆိုတဲ့အခါကျတော့ယနေ့တမရဦးဆိုင်ပြပြပြောင်းလဲရေးလုံနေတဲ့လုပ်ငန်းစရာဘာမှအောင်မြင်တဲ့ရလဒ်တွေတခုမှမရှိသေးဘူးနံပါတ်1ချက်နောက်နံပါတ်2ချက်ကခုနပြောတဲ့ဒီဆန္ဒပြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟလာဒီမှာ OIC လာတဲ့ဆန္ဒပြတဲ့အခါကျတော့တို့လူစုလူဝေးနဲ့တန်းစီပြီးဆန္ဒပြတာတော့တို့လက်ခံတယ်ဟလာဟာတချို့နေရာတွေမှာသူတို့ဟလာခွင့်ပြုတာရှိတယ်ဟာခွင့်မပြုတာရှိတယ်ဆိုတော့အခါကျတော့ဒီအချက်ပေါ်မှာမူတည်ပြီးတော့ဗမာနိုင်ငံရဲ့တရားစီရေးဟာဟလာဥပဒေဒီတရားရေးဟာတရားဥပဒေစိုးမိုးရေးဟာမိကုံးထုတ်စရာဖြစ်နေတယ်ဆိုတော့ခုနကပြောလဲဥစ္စာကသူတို့ခွင့်ပြုခြင်းခွင့်ပြုတယ်ခွင့်မပြုခြင်းခွင့်မပြုခုနကပြောလို့ထောင်ချခြင်းချမယ်ထောင်ချခြင်းမချဆိုတော့အခါကဥပဒေကသူတို့ရဲ့ဗဇက်ထဲမှာပဲရှိဘလိုက်မှုတွေဖြစ်နေတော့ဘာမှဒီပြုပြင်ဟိုဒါပေါ့ဒီပြုပြင်ပြောင်းလဲရခုနပြောလို့အထက်ကရောအောက်ကရောဘာမှရလက်ဒီဘာမှပြုပြင်ပြောင်းလဲလာတာမတွေ့ရနောက်တစ်ခုကဆိုလိုတဲ့တစ်ခုကအခုဒီဟလာအလုသမားတွေလက်ဘရောင်းအောင်ဆိုလို့ရှင်ဒါနာတရှိဖြစ်နေပြီဟလာလဲသမားတွေလဲရမြေတိုက်ပွဲအဲလန်ဂရပ်ဘင်းဟလာဒီဟိုဒီအိမ်ယာတွေတင်ခံရတဲ့နေရာတွေစက်တက်ကမြေယာတွေတင်ခံရတဲ့နေရာတွေဒါတွေကနေရာအနှံ့ဒေသဗမာနိုင်ငံတစ်ခုဒေသအတိုင်းမှာဖြစ်လာနံပါတ်1ကဘာကြောင့်ဖြစ်လာလဲဆိုတော့ဒီလိုဆန္ဒပြမှုတွေဖြစ်လာတယ်ဆိုတဲ့ဥစ္စာခုနပြောသလိုပေါ့နော်တရားဥပဒေကခုနပြောလို့ဥစ္စာမရှိဘူးတရားမျှတမှုမရှိဘူးနောက်တစ်ချက်ကခုနပြောတဲ့ဗမာနိုင်ငံရဲ့စီးပွားရေးပြည်ပြောင်းလဲမှုကို
titi yau yau lo kan sha phoe kai sa lu titi yau sha ma lo bin nai so lo da taba ho nai ngai yi pyu pyin pyaung le si bwa yi tu ta mu nai ngai da ga phun myo tu ta mu nai ngai yi ya adika ja nai ngai yi pyu pyin pyaung le ma lo bin nai si bwa yi phun myo tu ta la ma mho si bwa yi pyu pyin pyaung le yi ho le lo nai ma mho ma lo nai mu so lo shin khna pyo de a lo la mat pyatana de hala di a nei la sa tai pwae de hala di lu lu ye lu lu ga net na ja de thauk paw ma ba အဲ့ဘာကြောင့်ထုတ်ပေါ်ရလဲဆိုရင်အဓိကဇင်းမြက်ကိုနားလဲပို့လို့အဓိကဇင်းမြက်ဆိုတာခုနပြောလို့ပေါ့အဓိကပင်ရင်ကနိုင်ငံရေးပြင်ပြောင်းလဲမှုအဓိကမလုံနိုင်တဲ့အတွက်ကြောင့်ဒီပြဿနာတွေဖြစ်ဒါခုနပြောလို့ကျွန်တော်နိုင်ငံရေးပြင်ပြောင်းလဲမလုံနိုင်ဘူးတရားစီရေးဥပဒေစိုးမိုးရေးကလည်းမရှိဘူးဆိုတဲ့အခါကျတော့ခုနပြောလို့ဒါတွေကဖြစ်နေတယ်ဒါပြအုံင်းခွနဲ့ဖြစ်နေတယ်အုံင်းခွနဲ့ဖြစ်နေတယ်ကဲကိုဒီမောင်ထွေးခင်ဗျားရဲ့ခတ်တီတီကြကြတီတီပပတုံးတက်ချက်လေးနားထောင်ပါဦးဒါတော့ဗျာငိုအရင်နဲ့ကျွန်တော်ပြောတာပဲဒီစစ်မာဖီးယားတွေရဲ့အကျိုးစီးပွားသူတို့မိသားစုအကျိုးစီးပွားသူတို့နိုင်ငံရေးစီးပွားရေးလူမှုရေးအကျိုးစီးပွားတွေကိုဟလာဒါကိုပဲဥတီပြီးတော့သူတို့ကာကွယ်ထားတဲ့ဥပဒေဖြစ်တဲ့အတွက်ကြောင့်ဥပဒေလည်းမျှော်ကြိုးလို့ပေါ့စွဲရင်လည်းစွဲမယ်မစွဲရင်လည်းမစွဲဥပဒေနဲ့ကင်ပြီးတုံးရင်လည်းတုံးမယ်မတုံးရင်လည်းမတုံးဟလာချဲ့ရင်လည်းချဲ့မယ်ကျင်းရင်လည်းကျင်းမယ်ဆိုတော့ဒါသူတို့လှုပ်ချင်တာလှုပ်လို့ရတယ်လေဥပဒေဆိုတာလည်းဖိနှိပ်ချုပ်ချယ်ဟိုကရန်ဒီယားတစ်ခုပဲလေဒါသူတို့တက်တက်လုံးတုံးလာတာနဲ့နေပေါင်း50 60ရှိနေပြီဆိုတော့ဘာမှအတိတ်အထွေထူးမရှိဘူးเนาะအဲတော့အတိုက်ခံနေရလဲဟလာဒီလိုရောရောင်ပြီးတော့ဟလာတွေ့ဆုံဆွေးနွေးပဲလုပ်နေပြီးတော့သိရမလားအခဏနေဖွဲ့စည်းပုံလက်ခံမယ်မခံဘူးပြောတယ်တခါနေလက်ခံပြန်ပြီဟလာဆွေးနွေးပွဲကိုဟလာအရင်တုန်းကလည်းဒီလိုပဲဟိုဖွဲ့စည်းပုံရေးဆွဲတော့ကလည်းမျိုးသားညီလာခံကိုတက်လိုက်တာသူတို့ပဲထွက်တာလည်းသူတို့ပဲเนาะဖိနှိပ်ချုပ်ချယ်လုပ်မယ်လူကလည်းဒီတိုင်းပဲဆက်လုပ်မှန်မှန်လေးပဲလုပ်နေတာကိုကပဲဝင်လိုက်ထွက်လိုက်လုံနေတာဆိုတော့အဲ့ဒါဟာမျိုးကြီးရောရောင်ပြီးလုံမယ်ဆာလူတို့ကလည်းအဲ့ဒီနောက်ကိုရောရောင်ပြီးမလိုက်နဲ့ကိုကကိုတိုက်ပွဲဝင်ရမယ်အလုပ်ကိုတက်တက်တက်မှမှသွားဟာလာဘသူဥဆောင်တီဖြစ်စီမဥဆောင်တီဖြစ်စီကိုလုံနိုင်တဲ့အပိုင်းကိုလုံနိုင်တဲ့လောက်လုံဒါဟာတိုင်းပြည်တွေအကျိုးရှိတာပဲเนาะအဲ့တော့ကိုဒီမိုကရေစီအင်အားစုပေါ့ဗျာเนาะအဓိက NLD ပါတီအပါဝင်ဂျန်နဲ့88ကျောင်းသားတွေခေါင်းဆောင်မိအပါဝင်နောက်မျိုးဆက်တွေအပါဝင်လူတို့ကိုတို့ဝေးအောင်မလုပ်ပါနဲ့လို့ကျွန်တော်ပြောတာအဲ့ဒါပဲဒါဆိုလူတို့ကတိုက်ပွဲဝင်ရမှာလားဘလို့ယက်တီရမှာလဲဟုတ်ပါယက်တီချက်တွေကဝေးထွေပြားလာရင်လူတွေကဘာရွေးမှမသိတော့နော်လူတွေဘာရွေးမှမသိရင်စူးစီးမှုပြဲတယ်စူးစီးမှုပြဲလို့ရှိရင်ဆက်အနာရှင်ကသူတိုက်တယ်လို့ချင်လည်းမှာပဲသူကအဲ့ဒါကိုလိုချင်နေတာလေနော်ဟိုလူတို့ကအရင်တော့က88လုံးကဂျားပြတ်ဆွေးရတောင်းခဲ့တယ်မလားအဲအဲ့ဒီအနေထားလေးကိုပြန်ကြည့်ကြည့်အတိုက်ခံလိုက်မလုပ်ဘူးဂျားထဲမှာသူရှောက်ပြီးတော့ရောင်နေရတဲ့နောက်ဆုံးအနာသိန်းတဲ့အဆင့်ကိုရောက်ပြီးတော့ခုလောက်ထိမျောသွားတာအဲ့ဒါပြန်ပြီးတော့သုံးသက်ဆိုတော့လူတို့ကလည်းဒီတိုက်ခံနေနောက်ကိုတိတ်မလိုက်နဲ့ကိုလှုပ်တင်တဲ့အပိုင်ကိုစစ်အာဏာရှင်ဟလာကြာဆုံးရေးကိုစစ်အာဏာရှင်အမြင့်ပြတ်ချိန်မုံရေးကိုဥတီပြီးတော့ကိုလုံနိုင်တဲ့ဘက်ကိုလုံနိုင်တဲ့ဘက်ကလှုပ်နော်အဲ့ဒါပဲကျွန်တော်တို့ပြတဲ့ဆိုတော့ကျွန်တော်တို့ကတော့တိုင်းပြည်နဲ့ဝေးနေတယ်ဒါပေမဲ့ကျွန်တော်တို့လည်းအမြဲတမ်းထိတွေ့ပြီးတော့လေ့လာတယ်နောက်နိုင်ငံတကာရဲ့ဖြစ်ပျက်နေတဲ့စံနှုန်းတွေလည်းကျွန်တော်တို့ချိန်ထိုးပြီးတော့ဒါကျွန်တော်တို့မြင်တဲ့အတွေ့အကြုံကျွန်တော်တို့ကပြောပြချင်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်